ကျွန်မကဒီ Victoria ဆေးရုံကနေပြီးတော့ Pin Nine Resident OG အနေနဲ့တောင်းထမ်းဆောင်နေပါတယ်ရှင်ဟုတ်ကဲ့ပါဆရာမအေးအဲ့တော့တမီးတို့ပေါ့နော်ဒီနေ့ရဲ့ကျမဒုက္ခအစီအစဉ်ကနေပြီးတော့ဒီတားဆက်ချခြင်းနဲ့ပတ်သက်ပေါ့နော်အကြောင်းအရာလေးမေးတင်ပါတယ်ဆရာမအေးပရမအုံးဆုံးမေးတင်တာပေါ့နော်ဒီတားဆက်ချခြင်းဆိုတာဘာလဲပေါ့နော်ဒီနောက်တစ်ခုကတော့ဒီတားဆက်ချခြင်းဆိုတဲ့ဒီသဘောတရားလေးပေါ့နော်အဲ့တော့ပြည်သက်တွေသိသွားအောင်လို့အနည်းငယ်တော့ရှင်းပြပေးပါလားဆရာမအေးဟုတ်ကဲ့ပါတားဆက်ချခြင်းဆိုတာကတော့လွယ်လွယ်ပြောရင်ကလေးမရအောင်တားကြတာပေါ့နော်ကလေးမရအောင်တားကြရဲဆိုတာကို ready မဖြစ်တဲ့အချိန်မှာကလေးယူလိုက်လို့ရှိရင်အဲ့ဒီနောက်ဆက်တွဲပြဿနာတွေကရန်ကိုရှုပ်ထွေးလာတယ်ပို့ပြီးတော့လေဒုက္ခရောက်နိုင်တယ်အဲ့ကြောင့်ကိုမလို့ခြင်းတဲ့အချိန်မှာကလေးကိုမရနိုင်အောင်လို့တားတာကိုတားဆက်ချတယ်လို့ပဲသုံးကြတာပေါ့ပေါ့နော်နောက်တစ်ခုကကြတော့အဲ့ဒီကလေးမရအောင်တားတယ်ဆိုတော့မလို့ခြင်းတဲ့အချိန်မှာတားရတာဖြစ်နောက်တစ်ခုကကြအမတို့ကဘယ်လိုလဲဆိုတော့တချို့လူတွေကကြကလေးယူဖို့ကလေးကတော့ရန်ယူခြင်းတယ်ဟုတ်ကဲ့ဆရာမ ready မဖြစ်သေးဘူးเนาะအရင်အသက်ငယ်သူတွေတူတွေနောက်မိခင်မှာယောဂတွေရှိတဲ့လူတွေပေါ့เนาะဥပမာစီဂျိုယောဂတွေးတိုးယောဂเนาะနောက်ဆေးတွေတောက်နေရတဲ့ဟိုအတက်ယောဂတို့ TV ယောဂတို့အတွက်ဆေးတွေတောက်နေရတဲ့လူတွေဆိုလို့ရှိရင်ကလေးယူဖို့ ready မဖြစ်ဘူးကလေးအတွက်လည်းမကောင်းမိခင်အတွက်လည်းအညီရှိနိုင်တယ်အဲ့လိုလူမျိုးတွေမှာဆိုလို့ရှိရင်အမတို့ကတားဆက်ချဖို့တိုက်တွန်းတယ်တားဆက်ချသုံးငိုင်းတယ်အဲ့ဒီတော့ကြမလို့တားဆက်စာချင်အရေးကြီးတယ်နောက်ရွယ်ရောက်ပြီးရဲ့အမျိုးသားရောအမျိုးသမီးရောအမျိုးသားအမျိုးသမီးတွေရဲ့တာဝန်တခုတည်းမဟုတ်ဘူးအမျိုးသားရောအမျိုးသမီးရောနှစ်ယောက်စလုံးကတည်တင်တယ်နှစ်ယောက်စလုံးအတွက်ကိုလူတိုင်းကိုတည်တင်တဲ့တားဆက်ခြင်းအရေးကြီးတဲ့အပိုင်းမှာပါဝင်ပါတယ်လို့အမပြောခြင်းနဲ့เนาะနောက်တားဆက်ချခြင်းရဲ့သဘောတရားเนาะသူရေးသိခြင်းတားဆက်ချခြင်းရဲ့သဘောတရားဆိုတာမမတို့ကအမျိုးသမီးတယောက်အရွယ်ရောက်တယ်ရာသီစပေါ်ပြီเนาะတလတစ်ခါပဲရာသီစပေါ်ပြီဆိုတာနဲ့တာဥကျွေပြီလို့ယူဆတယ်เนาะတာဥကျွေတယ်ဆိုလို့ရှိရင်တာဥကျွေပြီဆိုတာနဲ့ကလေးကရနိုင်ပြီနော်အမျိုးသမီးတယောက်မှာတလားတခါရာသီလာလို့ရှိရင်ရတောက်ကလည်းကျွေလာပြီဇာတိစလာပြီးတော့နှစ်ပတ်လောက်အကျန်းမြင့်ပေါ်ရာသီမှန်တဲ့လူတွေမှာဆိုလို့ရှိရင်ရာသီစလာပြီးနှစ်ပတ်လောက်ကြာလို့ရှိရင်တောက်ကျွေရောတောက်ကျွေတဲ့အချိန်မှာမျိုးသားနဲ့တူတူနေခဲ့ပြီလို့ရှိလို့ရှိရင်အဲ့မှာကလေးရသွားနိုင်တယ်နော်အဲ့ဒါဆိုလို့ရှိရင်အဲ့ကြောင့်မလို့တားဆေးတွေပါတွေကအမတို့တားဆက်ချဖို့အတွက်ဆေးတို့ပစ္စည်းတို့ကြတော့အဓိကတော့အဲ့ဒီအဓိကတောက်မကျွေအောင်လုပ်ပြီးတာနိုင်အောင်လုပ်ကြတယ်နောက်တစ်ခုကကြာအမျိုးသားရဲ့တုပ်ပိုးတွေကိုတောက်နဲ့မတွေ့အောင်တားနိုင်အောင်လုပ်ကြတယ်အဲ့ဒီအနေနဲ့တားဆက်ချခြင်းကိုတီထွင်လာပြီးတဖြည်းဖြည်းနဲ့တားဆက်ဆာခြင်းကိုအကောင့်ထဲပေါ်လာကြတာပေါ့နော်အဲ့ဒါတော့သဘောတရားလေးပေါ့တမီးရဲ့ဟုတ်ကဲ့ပါဆရာမကြီးအဲ့တော့နောက်ထပ်တမီးမေးချင်တာပေါ့နော်ဒီတားဆက်ချခြင်းမှာဆရာမကြီးနီးလန်းနေရဘယ်နှမျိုးလောက်ရှိလဲဟုတ်ကဲ့တားဆက်ချခြင်းမှာတော့အမတို့နီးလန်းနေရမျိုးမျိုးပေါ့နော်တမျိုးနဲ့မကြိုက်တော့တန်းတန်းမျိုးအဲ့လိုမျိုးထွင်ထွင်နဲ့အများအကျန်းမြင့်အဖြစ်တော့အမတို့ဘလို့ခွဲလို့ရလဲဆိုဟော်မုန်းပါတာနဲ့ဟော်မုန်းမပါတာနောက်တစ်ခုကကြတော့ရေတို့တုံးလို့ရတာနဲ့ရေရှည်တုံးကျင်တဲ့သူတွေအဲ့ဒါတွေပေါ်မှာဒူတွေအကြိုက်ပေါ်မှာနောက်တစ်ခုကကြတော့ဟော်မုန်းမပါဘူးရေရှည်လည်းမပေါ်တော့ဘာမှလည်းမကြိုက်တဲ့လူကြတဘာဝအတိုင်းတားဆက်ချခြင်းပေါ့နော်အဲ့ဒါမျိုးတွေကိုလုပ်ပေးလို့ရတယ်နောက်တစ်ခုကကြတော့ဒုံဝကလေးလည်းမလိုချင်တော့ဘူး family လည်းကိုယ်မိသားစုလည်းပြည့်စုံနေပြီဒီထက်ထပ်မလိုတော့ဘူးဆိုလို့ရှိရင်တော့တားချောဖြတ်တဲ့နည်းအဲ့ဒါနည်းနဲ့လုပ်လို့ရပါတယ်နော်ဟုတ်ပါဘူးအဲ့တော့ဒီတားဆက်ချတဲ့နီလန်းနေမှာဆရာမကြီးစိုးကျိုးတွေရောရှိလားတားဆက်ဘာမဆိုကတော့စိုးကျိုးနဲ့ကောင်းကျိုးနဲ့ကတော့တွဲနေတာပဲတမီးရဲ့အဲ့ဒါဆိုတော့စိုးကျိုးတွေလည်းရှိပါတယ်เนาะအဓိကတော့အမတို့ကဘယ်လိုပြောလို့ရလဲဆိုတော့ဟော်မုန်းပါတယ်ဆေးပေါ့ဟော်မုန်းဆိုတာအမတို့ကတားဥမကြွေအောင်လုပ်ရတာ哦တားဥမကြွေအောင်လုပ်ရတဲ့အတွက်အပြင်ဟော်မုန်းကိုငကိုရှိရမယ့်ဟော်မုန်းထက်ကိုအပြင်ဟော်မုန်းတွေပေးတယ်အဲ့ဒီဟော်မုန်းဆိုတာမျိုးသမီးရဲ့ဟော်မုန်းပေါ့အီစထရိုဂျင်နဲ့ပရိုဂျက်စတရောင်းဆိုတာဟော်မုန်းနှစ်မျိုးရှိတယ်အဲ့ဒီဟော်မုန်းတွေကြောင့်မလို့အဲ့ဒီတားဆက်စားတဲ့ဟာတွေပေါ့မသက်စီးနီးတွေကကြတော့ဟိုဘေးထွက်ဆိုးကျေလို့ရဖြစ်လာတာပေါ့ဒါပေမဲ့အဲ့ဒါကလည်းရေရှည်ပြဖြစ်ဘူးသူရဲ့ဟိုတောက်တဲ့သူပေါ်မှာလည်းမူတည်ရဲ့နောက်ဆေးရဆဆာချင်းတောင်းနေကစားတလားနှစ်လားမက်ဆီမအလွန်ဆုံးကတလားနှစ်လားပဲတချို့လူတွေတပတ်လောက်တော့ဖြစ်တတ်တယ်ပြီးလဲပြီးသွားလို့ရှိရင်သူကသူဆေးနဲ့ဟို body เนี่ย adjust ဖြစ်သွားပြီလို့ရှိရင်ဘေးထွက်ဆိုးတွေကသိနေသွားပါတယ်နောက်အဲ့ဒါကြောင့်မလို့ပါနောက်ပြောဘေးထွက်ဆိုးအနေနဲ့ဆိုမှပြောချင်တာဟော်မုန်းပါတဲ့ဆေးတွေပေါ့နော်ဟော်မုန်းပါတဲ့ဆေးတွေဆိုလို့ရှိရင်ဟော်မုန်းကြောင့်မလို့နော်ဆက်စားခြင်းအဓိကလူတွေမကြိုက်ကြတာရာသီမမှန်အောင်ဟုတ်ကဲ့ရာသီကနည်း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 လေးနဲ့အမြင်နဲ့လာနေတာတို့တစ်ခါကြီးအများကြီးလာနေတာတစ်ခါကြီးလုံးဝမလာတာတို့အဲ့လိုသူတို့စိတ်ပူလာကြပြီအဲ့ဒါတွေစိတ်ပူလာကြအမတို့ကပြောချင်တာဒီဟာတွေကဟော်မုန်းကြောင့်မလို့အမတို့ကဟော်မုန်းပေးရတာကိုပေးဟော်မုန်းကြောင့်မလို့ပြောင်းလဲမှုတွေဖြစ်နေတာနောက်ပိုင်းကျလို့ရှိရင်တက်တာသွားလိမ့်မယ်အဲ့ဆိုဆေးတွေကိုလည်းမရက်ပစ်ပါနဲ့ဆက်တော့ပါနော်ဟုတ်ပြီနော်အဲ့ဒါတခုရှိနိုင်တယ်နောက်တခုကကြာဟော်မုန်းကြောင့်မလို့ဒါဖြစ်လဲဆိုတော့မူးတယ်ပြုတ်အန်ခြင်းအဓိကတော့အများတော်တော်များများတွေ့ကြပါတယ်ပြုတ်အန်တယ်မူးတယ်နောက်ပြောရင်သားတွေနာလာတယ်ခါကြီးကျစိတ်တူတာလေးရှိတတ်တယ်အဲ့ဒါလေးတွေနောက်ပိုင်းကျတဖြည်းဖြည်းနဲ့ယော့ပြီးတော့ခေါင်းကိုက်တယ်နော်အဲ့ဒါမျိုးတွေဖြစ်တတ်တယ်ဒါပေမဲ့အဲ့ဒါမျိုးတွေကကိုယ်ကတိထားရင်တိတ်ကြောက်မကြောက်ဘူးမတိထားတဲ့လူကြာပိုကြောက်တယ်တကယ်လို့
အဆင်မပြေဘူးတခုခုကိုကြောက်တယ်ဆိုလို့ရှိရင်နှိစက်ရအောင်ကျမ်းမာရေးကိုတည်းနေနဲ့